လာပါခင်ဗျာယခုပြောပြပြင်ဆက်နေတော့ဘောက်ဆက်ရဲ့ဇာတ်ကတော့တရားဝီတိုင်းနေတာကြီးဘန်းတနော်မြို့တော်ပြာလင်းကြီးရောင်မှာဘူးတန်းစော်တီတော်သာတော့မျိုးကြီးဘောက်ဆက်ပဲဖြစ်ပါတယ်ခင်ဗျာဖြစ်ပါတယ်မျိုးကြီးဘောက်ဆက်မှာတည်တချင်းထုတ်လွှင့်မှုကြောင့်ပြာအမှားရင်းများရှိခဲ့ပါကတိခတ်ဖွင့်လို့ရနားစင်ပေးပါလို့ခြေတော်တတ်ရှင်များအားခြေဦးစွာတောင်းဆိုအပ်ပါတယ်ခင်ဗျာတောင်းဆိုအပ်ပါတယ်ခင်ဗျာတောင်းဆိုအပ်ပါတယ်ခင်ဗျာဘူးတန်းစော်ကြည်တော်သာတော်မျိုးကြီးဘောက်ဆက်မှာသင်းများကိုပြောလူနေရနေတယ်ဖီလီယိုနီကဖွင့်နိုင်ပါတယ်ဆိုတဲ့အကြောင်းထင်တော့နောင်ကံမကုန်ရင်လေဒီလိုနေရဒီလိုပွဲမျိုးတွေမှာပြန်လည်ဆုံတွေ့ရင်မှလေးတယ်ဆိုတဲ့အကြောင်းစစ်တော်တိုက်ဆိုတာအားပြောကြရင်ဒီနေရာမှာပဲနှုတ်ဆက်ခဲ့ပါခင်ဗျာပါခင်ဗျာယခုပြောပြပြင်ဆက်နေတော့ဘောက်ဆက်ရဲ့ဇီကတော့တရားဝီတိုင်းနေတာလေဘန်းတနော်မြို့တော်ပြာလင်းကြီးရောင်မှာဦးတန်းစော်တီတော်သာတော့မျိုးကြီးဘောက်ဆက်ပဲဖြစ်ပါခင်ဗျာဖြစ်ပါခင်ဗျာမျိုးကြီးဘောက်ဆက်မှာတည်တချင်းထုတ်လွှင့်မှုကြောင့်တရားမာရင်များရှိခဲ့ပါကတိခန့်ဖွင့်လို့ရနားစင်ပေးပါလို့စစ်တော်တတ်ရှင်များအားခြေဦးစွာတောင်းဆိုအပ်ပါခင်ဗျာတောင်းဆိုအပ်ပါခင်ဗျာဒန်းစုံတည်တော်သာတော့မျိုးကြီးဘောက်ဆက်မှာသချင်းများကိုလည်းသူ့နေရာမျိုးဖီလီယိုနီကဖွင့်နိုင်ပါတယ်ဆိုတဲ့အကြောင်းထင်တော့နောင်ကံမကုန်ရင်လည်းဒီလိုနေရာဒီလိုပွဲမျိုးတွေမှာပြန်လည်ဆုံတွေ့ကြမှာလေးတယ်ဆိုတဲ့အကြောင်းစစ်တော်တိုက်ဆောင်တာပြောကြရင်ဒီနေရာမှာပဲနှုတ်ဆက်ခဲ့ပါခင်ဗျာနှုတ်ဆက်